အဲ့တော့ဒီစီဇန်လေးမှာဆက်လက်ပြီးတော့ညီမငယ်တင်စားမောဖြစ်ခေါ်ပါတယ်။ကဘာကဘာဝီဆိုရချင်းအောင်နားဆင်ကြည့်ပါရှင်။နည်းနည်းလိုက်တယ်ကလမလေးကြ။ကလမမောင်နှမပါ။မင်္ဂလာပါမဟိမ။တခြင်းဆိုပြီးတော့မှစကားပြောရမလား။မဆိုခင်ပြောရမလား။စကားနည်းနည်းပြောချင်တယ်။အားညီမကြိုက်တယ်လို့ပြော။ပရိသတ်ရှေ့မှာပဲစကားနည်းနည်းပြောချင်ပါတယ်။ မူသားမပါတဲ့စကားကိုပြောချင်ပါတယ်။ကျမတင်စားမဟုတ်ခလေးဘွားကလည်းကြိုက်ခဲ့တဲ့အဆိုတော်ကြီးအများကြီးပဲ။ဥချက်ကောင်းလို့မတ်ကော်လို့အနိဖြူတီမဟိမာမငယ်မဆွေအများကြီးအနိဂျွိုက်သမီးတိတ်ကြိုက်ခဲ့တဲ့အဆိုတော်တွေပေါ့။တခြင်းနေရာလဲသူတို့ရဲ့တခြင်းနေနဲ့ပဲကြီးပင်ခဲ့ရတာပါ။မဟိမာရဲ့တခြင်းနေဆိုရင်လဲအများကြီးပဲတည်တဲ့တခြင်းနေအခုဆိုသားရဲ့အားလုံးနဲ့မှလဲအကုန်လုံးကိုကြိုက်တယ်တ
ကိုသိချစ်တဲ့အစိုးရတယောက်ဖြစ်တဲ့အတွက်ကြောင့်မလို့အခုလို့တမိကြိုက်ပြီးသားတစ်ချင်းဖြစ်တဲ့အခုကဘာကဘာအဝေးကိုနှစ်ယောက်တွဲဆိုမဟိမာရွေးပေးတာကိုလည်းကျေးဇူးအများကြီးတင်ပါတယ်မဟိမာအနန်းတစ်ချက်လောက်ပေးချင်ပါတယ်ဆေးစင်းများတင်တဲ့ကမဟိမာတစ်ချင်းကိုသိကြိုက်လုံးတော့တပုတ်ဆိုဘူးပါတယ်ပြန်ပြန်နှုတ်ဆက်ခြင်းမူဒါဒုတိယမြောက်တပုတ်ပေါ့နော်မဟိမာနဲ့ဇုံတွဲဆိုတာပို့ပ
Thank you.
谢谢你爱的妈呀